အားလုံးပဲမင်္ဂလာပါ Adobe Village page ကနေပြီးတော့ကြိုဆိုပါရစေကျွန်တော်ကတော့ page ရဲ့ admin ရဲသူအောင်ဖြစ်ပါတယ်ဒီနေ့ကျွန်တော် program လေးတစ်ခုနဲ့မိတ်ဆက်ပေးခြင်းလို့ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်စဉ်းစားမိသလားကျွန်တော်ရဲ့ page မှာပေါ့နော်ဒါ concept တွေ theory တွေထားလိုက်ပါတော့ဗျကျွန်တော်သင်ပေးခဲ့တဲ့ video တွေအားလို့ပေါ့နော် cap ရဲ့သဘောတရားတွေနောက်တစ်ခုကကျွန်တော်ဒီ clone stamp 2ရဲ့အလုပ်လုပ်ပုံသဘောတရားတွေပြီးရင် shortcut key တွေအဲ့တော့ကျွန်တော်စဉ်းစားမိတာတစ်ခုကဒါကျွန်တော် page ဒီ education ဆိုတဲ့ပညာရေး page တစ်ခုအနေနဲ့ကျွန်တော်တွားတဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့တော့လူကြီးမင်းတို့လည်းဒါပြင်းတာမျိုးဖြစ်နိုင်တယ်နောက်တစ်ခုကကျွန်တော်ကိုယ်တိုင်လည်းဒါစိတ်ဝင်စားလို့ဒါဒီ editing ပညာရေးနဲ့ပတ်သက်ပြီးကျွန်တော်လေ့လာတာပေါ့နော်ပုံဝင်နေလဲဝန်ခံရမယ်ဆိုလို့ချင်းကျွန်တော်ကိုယ်တိုင်လည်းဒါကွန်ပျူတာရှေ့မှာတော်အချိန်ကြာထိုင်မိသွားပြီဆိုလို့ရှင်ကျွန်တော်ကိုယ်တိုင်လည်းပြင်းပါတယ်ဟုတ်ပြီနော်အဲ့တော့တကယ်လို့ဒီလိုမျိုးကျွန်တော်တို့ editing နဲ့ပတ်သက်ပြီးတော့လုပ်တဲ့ချိန်မှာပေါ့နော်ကျွန်တော်ရဲ့ page မှာဒါဝါသနာတူလို့ပြီးတော့စိတ်အားထက်သန်လို့လာသင်နေကြတဲ့သူတွေရှိတာကျွန်တော်လိုပဲပြင်းနိုင်တယ်ကျွန်တော်ပြောချင်တဲ့ point ကဘာလဲဆိုလို့ရှင်ကျွန်တော်သင်နေတဲ့အရာဒီ education entertainment မဟုတ်တဲ့အတွက်ဒါလုံးဝပြင်းဖို့ကောင်းတယ်ဒီအောင်မှကျွန်တော်ကပြန်ရှင်းလင်းအောင်ပေါ့နော်ဒီလိုမျိုးစူးစမ်းပြီးပြန်သင်ယူရတယ်နောက်ဒုတိယတစ်ချက်ကကျတော့ကျွန်တော်သင်တဲ့အရာဒီဘယ်တော့မှဒါခဏလေးနဲ့ပြီးသွားတဲ့ထုံးစံမရှိဘူးเนาะတချို့ဗီဒီယိုတွေဆိုလို့ရှိရင်ဒါလူကြီးမင်းတို့တကယ်ချင်းတို့ပြန်သွားကြည့်လို့ရတယ်ကျွန်တော်မိနစ်30လောက်နီးပါးရှိတဲ့ဗီဒီယိုတွေတောင်မှရှိတယ်ပေါ့เนาะကျွန်တော်ဒီ Adobe Premiere Pro software တစ်ခုလုံးဘယ်လိုသုံးရမလဲဆိုပြီးပြောတဲ့ဒီသင်ကြားရေးဗီဒီယိုဖိုင်ဆိုလို့ရှိရင်ဒါမိနစ်40ရှိရပေါ့เนาะသူ့ကိုကျွန်တော်တို့က10မိနစ်နဲ့တွားပြီးတော့သင်ပေးမယ်ဆိုလို့ရှိရင်ဒါဘလို့မှအဆင်မပြေနိုင်ဘူးပေါ့နော်ဟုတ်ပြီနော်ဒီအတွက်ကြောင့်မလို့ကျွန်တော်ရဲ့ဗီဒီယိုတွေဒီပြင်းမှုကောင်းတယ်ပထမတစ်ချက်ဒုတိယတစ်ခုကကြားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ program လေးကိုကျွန်တော်ကပြုလုပ်ရခြင်းရည်ရွယ်ချက်ကကြတော့ကျွန်တော်တို့ရဲ့ဒီဝါသနာတူညီကိုမောင်နှမအများပေါ့နော်ကျွန်တော်နဲ့အတူတူဒီ editing ဘာသာရဲ့ဒါမှမဟုတ် graphic design photo editing video editing ကိုလေ့လာနေတဲ့သူတွေကျွန်တော်ရဲ့တငယ်ချင်းတွေအပြင်းပြေဖို့အတွက်ကျွန်တော်တို့အခုလိုမျိုးတူးလေးတွေကိုလည်းပြန်ပြီးတော့ရင်းနှီးဖြစ်စေဖို့အတွက်ရည်ရွယ်ပြီးတော့ဒီ program လေးကိုကျွန်တော်ကဒါလောက်ထားခြင်းဖြစ်တယ်ပေါ့နော်ဒီ program လေးကဘာလဲဆိုလို့ရှိရင်ကျွန်တော်ဓာတ်ပုံတွေတူတူပြင်ကြမယ်အဲ့တော့ဒီ program မှာကျွန်တော်ဒီ episode 1ကနေပြီးတော့ကျွန်တော်ကြိုက်တဲ့လောက်ထိရှိနိုင်တယ်ပေါ့နော်လူကြီးမင်းဟာ episode 1ကနေပြီးတော့စာကြည့်ရတဲ့သူလည်းဖြစ်လိမ့်မယ်ပေါ့နော်ကျွန်တော်ရဲ့ page မှာရော YouTube မှာရော playlist လေးတစ်ခုအနေနဲ့ထားထားမယ်အဲ့ playlist ထဲမှာဒါလူကြီးမင်းတို့ဒါဒီ photo ပြင်တာ video ပြင်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပေးထားမှာပေါ့နော်အဲ့တော့ဒီပြင်တဲ့အရာတွေကျွန်တော်တို့ဒီ laptop computer ထဲမှာပဲဖြစ်ချင်မှလည်းဖြစ်လိမ့်မယ်ကျွန်တော်တို့ဒီ mobile နဲ့ပတ်သက်ပြီးတော့လည်းဖြစ်လိမ့်မယ်ဒီနေရာမှာကျွန်တော်ကြားပြပြောချင်တာတစ်ခုပါကျွန်တော်ဒီစီမက်စီကနေတစ်ခုမှမရှိဘူးဥပမာကျွန်တော်ဒီအခု Lightroom မှာကျွန်တော်ပြင်နေနဲ့ Photoshop ကိုတွားပြီးပြင်တာမျိုးလည်းဖြစ်နေလိမ့်မယ်ဒီလိုမျိုးပဲကျွန်တော်ဒီ mobile မှာပြင်နေတဲ့အချိန်မှာလည်း Lightroom တစ်ခုထဲမှာပဲကျွန်တော်ပြင်မှာမဟုတ်ဘူးတခြား application တွေ photo editing ဒီ application တွေကိုကျွန်တော်ဝင်ပြီးပြင်တာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ကျွန်တော်ပြောချင်တာ no rule စီကံမရှိဘူးနောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ပြောပြချင်တာကကျွန်တော်ပြင်တဲ့ရလဒ်ဒီဒါအမှန်တိုင်းလည်းဖြစ်ချင်မှာဖြစ်လိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီကာလိုင်းနဲ့ပတ်သက်ပြီးဘယ်သူမှအမှန်တကယ်မသိနိုင်ဘူးအဲ့တော့လူချင်းမင်းတို့ကကျွန်တော်ပြင်တဲ့အချိန်မှာဘာကိုအဓိကထားပြီးတော့မှတ်စေခြင်းလဲဆိုလို့ရှိရင်ကျွန်တော်ဒီဘယ်တူးတွေကိုဘာလုပ်ချင်တဲ့အချိန်တွေမှာယူသုံးရတယ်နောက်တစ်ခုကသူ့နောက်ွယ်ကအလုပ်လုပ်ပုံကဘာလဲဟုတ်ပြီနော်ကျွန်တော် experience ကိုလည်းဒါဖြစ်နိုင်ရင်ယူစေခြင်းနဲ့ဒီလိုမျိုးပဲကျွန်တော်တို့ယူပါကျွန်တော်ပြင်တဲ့ကာလာကြီးကအမှန်ကျွန်တော်ခံစားလို့ရတဲ့ပုံကြီးကအမှန်ဆိုပြီးတော့အနုပညာနဲ့ပတ်သက်ပြီးကျွန်တော်ဘာမှတော့ခေါင်းစဉ်မတက်လို့ဒီပုံမှာကျွန်တော်ကဒီကာလာကိုကြိုက်တယ်ဆိုလို့ရှင်လူကြီးမင်းကလည်းတခြားကာလာနဲ့ကြိုက်နေနိုင်တာပဲဟုတ်ပြီနော်ဒါတယောက်ရဲ့ perspective နဲ့တယောက်မတူဘူးအမျိုးမျိုးကွဲလိမ့်မယ်အဲ့တော့ဒီနေရာမှာကျွန်တော်ရှင်းရှင်းလင်းလင်းဖြစ်စေချင်တာတခုကကျွန်တော်ပြင်ပြီးသားရလက်ထွက်ပြီးသား export ထုတ်ပြီးသားပုံတစ်ပုံဒီအမှန်ကန်မဟုတ်ဘူးလူကြီးမင်းအကြိုက်နဲ့ကျွန်တော်အကြိုက်နဲ့မတူနိုင်ဘူးဒါကြောင့်မို့လို့ကျွန်တော် editing လုပ်တဲ့ချိန်မှာဒါဘယ်တူးတွေကိုဘယ်လိုမျိုးယူသုံးရလဲဆိုတာပဲဖြစ်စေချင်တယ်ဟုတ်ပြီနော်ဒါလေးကိုပဲလိုက်မှတ်ပေးဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီလိုမျိုးအပြင်းပြေစေမယ်ဒီ program episode 1မှာကျွန်တော်ဒီဘယ်ထဲကပုံတွေကိုယူသုံးထားလဲဆိုလို့ရှိရင်ကျွန်တော်နေပြီးတော့ဒီတိုင်းသားကြီးရွာပေါ့နော်ရောက်ခဲ့တော့ကကျွန်တော် e-bike နဲ့တယောက်တည်းပတ်ခဲ့ပြီးတော့ဖုန်းနဲ့ရိုက်ခဲ့တဲ့ပုံတွေကိုကျွန်တော်အခု Lightroom ထဲမှာထည့်ထားဟုတ်ပြီအဲ့တော့ကျွန်တော်ဒီ Lightroom ထဲမှာဘယ်လိုနာမည်ပေးထားလဲဆိုတာနဲ့ကျွန်တော်စပြောမယ်ဒီမှာကျွန်တော် library module ကိုသွားလိုက်မှာပေါ့နော်သွားပြီးဒီမှာကျွန်တော်ဒီဖုန်းတိုလီမိုလီဆိုပြီးကျွန်တော် collection set တစ်ခုကိုကျွန်တော်ဖန်တီးထားတယ်ပြီးမှကျွန်တော်အထဲထဲမှာ
collection တစ်ခုကိုထပ်ပြီးတော့ဖန်တီးထားဒီ collection နာမည်ကဘာလဲဆိုလို့ရှိရင်နေပြည်တော်တဲ့ဟုတ်ပြီနော်နေပြည်တော်တိုလီမိုလီဆိုပြီးတော့ကျွန်တော်ကဖုန်းတိုလီမိုလီဆိုပြီးကျွန်တော်နာမည်ပေးတာဟုတ်ပြီနော် rename ဖြစ်နေပြီးတော့ဖုန်းတိုလီမိုလီဆိုပြီးကျွန်တော်နာမည်ပေးတာဟုတ်ပြီနော်ဒါကကျွန်တော်ပုံတွေကို organize manage လုပ်တဲ့ပုံစံဒီကနေစပြီးတော့လူချင်းမင်းတွေစပြီးမှတ်လို့ရတယ် okay အဲ့တော့ကျွန်တော်ပထမတစ်ခုမှတ်ရမှာက collection ထဲမှာဘာတွေလုပ်လို့ရလဲပုံတွေကို folder တွေနဲ့ခွဲပြီးထားလို့ရတယ်ဘယ်လိုမျိုးအကျယ်တဝင့်အသုံးပြုလို့ရလဲဆိုတာတော့ဒါကျွန်တော် page မှာပဲဖြစ်ဖြစ် Adobe Village YouTube channel မှာပဲဖြစ်ဖြစ်ကျွန်တော်ဒီကြောင်းကနေပတ်သက်ပြီးတော့သင်ပေးထားတဲ့ video file တွေရှိတယ်အဲ့ဒီမှာတွားပြီးကြည့်လိုက်ပါဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီပုံတွေကိုထည့်ပြီးွားချိန်မှာကျွန်တော်လည်းမသိဘူးဗျာဘယ်ပုံတွေကိုစပြီးကျွန်တော် editing လုပ်ရမှာမသိဘူးเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီ flint strip လေးကိုအပေါ်ဆွဲလိုက်မယ်ဆွဲပြီးလို့ရှိရင်ကျွန်တော်ဘယ်ပုံကိုဒီနေ့ editing လုပ်ရမလဲဆိုလို့ရှိရင်ဟုတ်ပြီဒီမှာကျွန်တော်တို့မွေးနှကောင်နဲ့ပေါ့နော်ဒါဘာဖျားလဲတော့ကျွန်တော်လည်းမှတ်မိရောဟုတ်ပြီနော်ဒီတိုင်းသားကြည့်ရတယ်မှာကျွန်တော် e-bike နဲ့ဆိုမှတတိယကျွန်တော် e-bike နဲ့ရိုက်ခဲ့တဲ့ပုံတွေရှိသေးတယ်ပေါ့နော်ဒီမှာကျွန်တော်စပြီးတော့မှတ်တမ်းတင်ပုံဟုတ်ပြီနော်ဒီကောင်လေးနဲ့ကျွန်တော်တယောက်တည်းပတ်ခဲ့ရမှတ်မိတယ်ကျွန်တော်ဒီတဲကိုတိုင်းသားကြည့်ရတယ်ပတ်နေတဲ့ချိန်မှာပဲဘယ်သူမှတော့သိမရှိဘူးပေါ့နော်ရုံးပိတ်ရဖြစ်နေလို့လားဒါမှမဟုတ် sorry ရုံးဖွင့်ရဖြစ်နေလို့လားမသိဘူး okay တော့ကျွန်တော်ဒီဖျားစီတီနဲ့ပုံကိုပေါ့နော်ယူလိုက်မယ်ယူပြီးလို့ရှိရင်ကျွန်တော်စပြီးတော့ editing လုပ်မယ်ပေါ့နော်ကျွန်တော်ဒီဓာတ်ပုံတွေကို editing မလုပ်ခင်ဘာကိုအရင်ဆုံးစကြည့်တယ်လဲဆိုလို့ရှိရင်ပုံရဲ့ info ကျွန်တော်ကအရင်ဆုံးစကြည့်ဖို့လိုတယ်ကျွန်တော်စကြည့်တတ်တယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ shortcut key i လေးကိုကြည့်နှိပ်ပြီးတော့ 50.9 megapixel ရှိရဆိုတော့တွေ့ရတယ်ပြီးရင်ဒီမှာ463ရှစ်ပြီးတော့3456ပေါ့နော်သူ့ရဲ့ဒါ dimension resolution ပေါ့နော်အဲ့တော့ 15.9 megapixel ရှိရဆိုတော့ကျွန်တော်ကြည့်လို့ရတယ်နောက်တစ်ချက်ကျွန်တော် IO ထပ်နေလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ shutter speed aperture ISO ဘလောက်ပေါ့နော်ပြီးရင်သူ့ရဲ့ focal length ပေါ့နော်ဒါကျွန်တော်တို့ကင်မရာနဲ့ရိုက်ခဲ့တာမဟုတ်ဖုန်းနဲ့ရိုက်ခဲ့တော့ပါတဲ့ metadata ဟုတ်ပြီနော်နောက်တစ်ခု metadata ကကျွန်တော်တို့ဒီဘာအနေနဲ့ပါသေးလဲဆိုလို့ရှိရင်ကျွန်တော်ပြမယ်သူ့ရဲ့ဒီမှာ GPS အနေနဲ့ပါသေးဟုတ်ပြီကျွန်တော်ဒီမှာ GPS ကိုပြဖို့အတွက်ဒီနားလေးမှာကျွန်တော်ဒီ flint strip ထဲမှာပေါ့နော်ဒီလို icon လေးကျွန်တော်တို့ဒီ icon လို့မခေါ်ဒီကောင်ကိုကျွန်တော် bunches လို့ခေါ်တယ်အဲ့တော့ဒါထားလိုက်တော့ဒီကောင်လေးကိုကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်ဘယ်ရောက်သွားလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ map ဆိုတဲ့ module တွေကိုရောက်သွားပြီးတော့ကျွန်တော်ခုလဲခဲ့တဲ့နေရာကိုဒီလိုမျိုးပဲပုံတပုံကနေပဲ location ကျွန်တော်တို့ဒီပြနေဟုတ်ပြီနော်ဒါအရန်အောင်ထူးဆန်းအဲ့တော့ကျွန်တော်တို့ပုံဒီဒါဓာတ်ပုံတက်တစ်ခုပဲမဟုတ်ဘူးဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ metadata အကုန်ပါတယ်အဲ့တော့ဒီမှာကျွန်တော်ဒီ zone ကိုဆွဲလိုက်မယ်ဆွဲပြီးလို့ရှိရင်ကျွန်တော်ဒီမှာကြည့်လို့ရပါတော့ကျွန်တော်ရဲ့ဘယ်နေရာရောက်ခဲ့လဲကျွန်တော်ဒီမှာရောက်ခဲ့ရဆိုလို့ရှိရင်ဒါ national land mark ကားတယ်ပေါ့နော်ဒါပုံနေနဲ့ပတ်သက်ပြီးပြနေဒီပုံဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာရိုက်ခဲ့တာဒီ3ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာရိုက်ခဲ့တာအရန်အောင်ထူးဆန်းတယ်နော်ဟုတ်ပြီနော်ဒါကကျွန်တော်ဒီ Lightroom ဆိုတဲ့ photo editing software တွေက map ဆိုတဲ့ module နဲ့ပတ်သက်ပြီးအလုပ်လုပ်ပုံကျွန်တော်တို့ပြနေတာလူကြီးမင်းဒီလိုမျိုးမပေါ်ဘူးဆိုလို့ရှိရင်ဒါ internet မဖွင့်ရသေးတာဖြစ်နိုင်တယ်ပေါ့နော်အဲ့တော့ internet ကိုအရင်ဆုံးဖွင့်လိုက်ပါ internet ဖွင့်ပြီးလို့ရှိရင်ကျွန်တော်တို့ဒါပုံမှာ location GPS ထည့်ခဲ့ဆိုလို့ရှိရင်ပေါ်နေမှာဖြစ်ပါတယ်အဲ့တော့ဖုန်းနဲ့ရိုက်တဲ့ပုံတော်တော်များများတော့ဒါ internet ဖွင့်ပြီးတော့ဓာတ်ပုံရိုက်ပြီးလို့ရှိရင်တော့ဒီလိုပုံစံမျိုးတွေ information data တွေပါတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဇေယျတေတွေရဲ့နေပြီးတော့ north နေပြီးတော့ union territory မြန်မာဘာမှလုံးဝအတိအကျပဲပေါ့နော်ကျွန်တော်ဘာမှတခြားရေမိတ်ဆက်ပေးစရာမလိုဒါကောင်းလားဆိုတော့ကောင်းလဲကောင်းတယ်မကောင်းလဲမကောင်းပါဘူးเนาะကျွန်တော်မကြိုက်တဲ့အကြောင်းအရာကြီးရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဘယ်နေရာရောက်နေလဲဆိုတော့ဒါအကုန်သိနေပုံစံဖြစ်နေအောင်Okay ဒါထားလိုက်တော့စကားပြောတာကြီးဒါနည်းနည်းများနေပြီ photo editing ကိုကျွန်တော်တို့တူတူစပြီးတော့လုပ်လိုက်ကြအောင် Okay အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးတွေကိုအရင်ဆုံးပိတ်လိုက်မယ်ပိတ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ဒီပုံတွေကို editing လုပ်လို့ရမယ် develop module ကျွန်တော်တွားလိုက်မယ်ဟုတ်ပြီနော် develop module ကျွန်တော်တွားပြီးလို့ရှိရင် histogram မှာကျွန်တော်တို့ပုံကဘာဖြစ်နေလဲဆိုတော့ကျွန်တော်အကြမ်းမြင်ကြည့်လို့ရတယ်ကျွန်တော်တို့ရဲ့ဒီ spectrum ကြီးကညာဘက်ကိုပို့ပြီးတော့ကတ်နေတဲ့အတွက်ကြောင့်မလို့ဒီပုံဒီဖြူနေတဲ့ pixel တွေများတယ်လို့ကျွန်တော်တို့ဒီအကြမ်းမြင်ပြောလို့ရတယ်အဲ့တော့ကျွန်တော်တို့ကဘယ်ဘက်ကိုဒီ spectrum ကြီးကိုတိုးလိုက်မယ်ဆိုလို့ရှိရင်ရောကျွန်တော်တို့ spectrum ကြီးဒီဘယ်ဘက်က black point နာကိုကျွန်တော်တို့ရောက်သွားတဲ့အတွက်ကြောင့်မလို့မဲနေတဲ့ပုံစံမျိုးကျွန်တော်တို့အခုလိုမြင်ရမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာ reset အနေနဲ့ပြန်ချလိုက်မယ်ဒါကျွန်တော်တို့ရဲ့ histogram အကြမ်းမြင်ဖတ်နေဟုတ်ပြီနော် histogram ကိုကျွန်တော်ကကြည့်ပြီးတော့ white pixel ဆိုတဲ့အဖြူအောင် pixel တွေပုံမှန်များနေလားဒါမှမဟုတ် black pixel ဆိုတဲ့အမဲအောင် pixel တွေပုံမှန်များနေလားဆိုပြီးတော့ကျွန်တော်ဘာလို့ပြောလို့ရနေရလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒီဘယ်ဘက်မှာရှိရတာ black point လို့ခေါ်တယ်
ဟုတ်ပြီနော်ဒီကောင်းကိုကျွန်တော်တို့က share လို့ခေါ်တယ်ဒီမှာကျွန်တော်တို့ပြနေဟုတ်ပြီနော်ဒီလေမှာရှိတဲ့အရာကိုကျွန်တော်တို့ဒီ exposure လို့ခေါ်တယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ mid tone လို့လည်းခေါ်တယ်ဟုတ်ပြီနော်ပြီးရင်ဒီညာဘက်မှာရှိနေတဲ့ကောင်းကိုကြာတော့ကျွန်တော်တို့ဒီဒါ highlight လို့ခေါ်တယ်ဒီမှာပြနေနော်ဒီတောင်သားလေးမှာပြနေနေမယ်သူ့ရဲ့ဘက်ညာသူ့ရဲ့ညာဘက်မှာရှိနေတဲ့ကောင်းကိုကြာတော့ကျွန်တော်တို့ဒီ white pixel လို့ခေါ်တယ်ဒီအတွက်ကြောင့်မလို့ histogram ထဲမှာကျွန်တော်တို့ရဲ့ဒီလှိုင်းပုံတံ information spectrum ဒီပေါ့နော်ဒီကျွန်တော် data pixel spectrum ဒီ waveform ဒီညာဘက်နားမှာကတ်နေရဆိုလို့ရှိရင်ဒီပုံဒီအဖြူရောင် pixel များတယ်ဖြူဘက်ဖြူရောဖြစ်နိုင်တယ်ဒါမှမဟုတ်ဒီကျွန်တော်တို့ရဲ့ pixel spectrum ဒီ waveform ဒီဘယ်ဘက်မှာကတ်နေရဆိုလို့ရှိရင်ကျွန်တော်ပုံဒီမဲနေတဲ့ပုံစံမျိုးအကျမ်းမရှိရလို့ကျွန်တော်တို့ဒီယူဆလို့ရတယ်ဒါ histogram ဖတ်ပုံဖတ်နေဒီနေရာမှာမှတ်လို့ရတာတခုကကျွန်တော်တို့ရဲ့ waveform ဒီအလဲမှာခုလိုပဲစုနေမယ်ဆိုလို့ရှိရင်စုအောင်ထားပြီးလိုက်လို့လည်းရတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော် Instagram ကိုရွှေ့လိုက်တာဒီလိုမျိုး waveform ပုံဒီတိုင်းနဲ့ကျွန်တော်တို့ဒီပြနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ပုံဒီဒါ clipping မဖြစ်ဘူးပြောချင်တာကျွန်တော်တို့ဒါရှိတဲ့ pixel ဒီသူ့နေရာမှာရှိနေတယ်လို့ကျွန်တော်အကြမ်းမြင်ပြောလို့ရတယ်ဟုတ်ပြီနော်ဒါ Instagram ဖတ်ပုံဖတ်နေနောက်တစ်ခုကကျွန်တော်တို့ဒီဟုတ်ပြီနောက်တဲ့ visit tab ကိုကျွန်တော်စသွားပြီပေါ့နော်အဲ့တော့ basic tab ထဲမှာကျွန်တော်ဒီဘာပြင်မလဲဆိုလို့ရှိရင် exposure ကို show မယ်ပြီးရင်ကျွန်တော် highlight ကို show ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ highlight ကို show လို့ရှိရင်ကျွန်တော် sky ကောင်းကင်ပေါ်မှာရှိနေတဲ့တေးတွေကိုကျွန်တော်ကကြီးကြီးလင်းလင်းပြတ်ပြတ်သားသားမြင်ရတယ်ဒီအတွက်ကြောင့်မို့ကျွန်တော်ဒီ highlight ကို show မယ်ပြီးရင်ကျွန်တော်က shadow ကိုနည်းနည်း show မယ်နောက်တစ်ခုကဒီပုံမှာကျွန်တော်ဒီ clarity ကိုတိုးစေချင်တယ်ပေါ့နော်ဒီအတွက်ကြောင့်မို့ clarity ကိုနည်းနည်းတိုးလိုက်မယ်vibrance လေးကိုလည်းကျွန်တော်ဒီနည်းနည်းလောက်လေးထပ်တင်လိုက်မယ်ဒါပေမဲ့ကျွန်တော်တို့ဒီကောင်းကင်ပုံစံကြီးကတော်ကြီးကိုပေါ့နော်အပြာရောင်နေနဲ့တော်ဆိုနေတဲ့ပုံစံမျိုးဖြစ်သွားပြီဒီအတွက်ကြောင့်မို့ကျွန်တော်နည်းနည်းလောက်လေး saturation တွေကိုထပ် short မယ်အကုန်လုံး short ပြီးရဲ့ချင်းချမ်းမှာကျွန်တော်က white နဲ့ black ဆိုတဲ့ slider bar ကိုကျွန်တော်ဒီ automatic နဲ့ကစားရပေါ့နော်အဲ့တော့ဘယ်လိုကစားလဲဆိုလို့ရှိရင်တကယ်လို့လူကြီးမင်းကဒီမှာ shift key နဲ့ဖိပြီးတော့သူ့ double click ဖောက်ပေးလိုက်မယ်ဆိုလို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီ histogram ထဲမှာဒီနေရာလေးကိုကျွန်တော်ဒီဖြူအောင်ပေးပြီးတော့ clipping ဖြစ်နေရအောင်ကြည့်ပြီးတော့ကိုယ့်ဘာသာကို manually control လုပ်မယ်ဆိုလို့ရှိရင်လည်းရတယ်ဒီကျွန်တော်တို့ Lightroom နဲ့ artificial intelligence ကြတော့ကျွန်တော်တို့ shift key နဲ့ဖိပြီးတော့အသုံးပြုတဲ့ setting ကကြတော့သူဒီအနီအောင်နဲ့စပြီးတော့ clipping ဖြစ်တော့မှာကိုတိလိုက်တဲ့ချိန်မှာအလိုလျောက်ရပ်ပေးလိုက်တာဟုတ်ပြီနော်ဒီအတွက်ကြောင့်မလို့ကျွန်တော်ပြောချင်တာကကျွန်တော်ဒီ Instagram မှာ clipping ဖြစ်နေရအောင်ကြည့်ပြီးတော့ပဲကိုယ့်ဘာသာကို manually လုပ်ဒီကျွန်တော် shift key နဲ့ double click နှိပ်ပြီးတော့ white နဲ့ black နဲ့ကို setting ချတဲ့ကဏ္ဍတန်ပုံကအတူတူနီးပါးလောက်ပဲဖြစ်လိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ shift key နဲ့ပြန်ချလိုက်မယ်သူ့ကျွန်တော်တို့ဘာမှမလုပ်ဒါကကျွန်တော်တို့ဒီ basic tab နဲ့ histogram ကိုကျွန်တော်တို့ဒီအသုံးပြုပြီးတော့ကျွန်တော်တို့ပုံကိုဒီ forward slash key လေးနှိပ်ပြီးတော့ before နဲ့ after ကိုအခုလိုကြည့်လို့ရတယ်ဒါပေမဲ့ကျွန်တော်ကြည့်ရချိန်မှာဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ဒီ share လို့နားကိုနည်းနည်းမကြိုက်ဘူးပေါ့နော်ပုံကနည်းနည်းမှောင်နေတဲ့ဘက်ကိုဖြစ်နေတယ်ဒီအတွက်ကြောင့်မလို့ကျွန်တော်ဒီမှာ share လို့လေးကိုနည်းနည်းလေးတင်ပေးလိုက် Okay ဒါဆိုလို့ရှိရင်ကျွန်တော်ပုံကိုကျွန်တော်အဆင်ပြေပြီပြီးရင်ကျွန်တော်နောက်တစ်ခုကအလွယ်ပေါ့နော်ဘာကိုကျွန်တော်သွားမလဲဆိုလို့ရှိရင်ဒီပုံမှာကျွန်တော်တို့ဒီအပြာရောင်နေဖြစ်နေတာကိုနည်းနည်းလေးရောနေရလို့ထင်တယ်ပေါ့နော်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီ HSL ဆိုရယ် Hue Saturation Luminance ဆိုရယ် tab ထဲကိုသွားမယ်သွားပြီးလို့ရှိရင်ကျွန်တော်တို့ဒီ Luminance ပေါ့နော်ဒီကောင်လေးကိုကျွန်တော်မွေကိုထောက်လိုက်မယ်ထောက်ပြီးလို့ရှိရင်ကျွန်တော်အောက်ကိုနည်းနည်း short ပေးပါနော်အဲ့တော့ဒီကောင်ကိုကျွန်တော်က Luminance ကိုနည်းနည်းလေး short ပေးမယ်ဟုတ်ပြီဒီလိုပုံစံမျိုးလေးကြိုက်တယ်ပေါ့နော်နည်းနည်းတော့ရုပ်တိတော့မရှိဘူးကျွန်တော်ဒီလိုပုံစံအဖက်မျိုးကိုသဘောကျတယ်ပေါ့နော်ဟုတ်ပြီအဲ့တော့ saturation မှာလည်းကျွန်တော်ဒီ blue ကိုနည်းနည်းလောက်လေး short ရင်ကောင်းမလားတိုးရင်ကောင်းမလားဆိုတော့လူကြီးမင်းတို့ဘယ်လိုထင်လို့ကျွန်တော်တော့နည်းနည်းလောက်လေးတိုးလိုက်မှာပေါ့နော် saturation blue ရဲ့ saturation ကိုကျွန်တော်ဒီမှာနည်းနည်းတိုးလိုက်မယ်တိုးပြီးလို့ရှိရင် hue မှာကျွန်တော်ဘာမှမပြောင်းလိုက်တော့ဟုတ်ပြီအဲ့တော့ကျွန်တော်ဒီ HSL tab ထဲမှာ blue ကိုကျွန်တော်ဒီလိုပုံစံအနေနဲ့ကျွန်တော်ကြိုက်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဒီပုံမှာဘာဖြစ်စေချင်လဲဆိုလို့ရှိရင်ကျွန်တော်ကပုံတွေကိုတော်တော်များများ editing လုပ်လို့ရှင်ပေါ့နော် lens correction နဲ့မှာကျွန်တော် distortion သုံးရတာကျွန်တော်ကြိုက်တယ် lens correction tab ထဲမှာ distortion နဲ့ပတ်သက်ပြီးကျွန်တော်ဒီနေရာမှာနည်းနည်းလောက်လေးပြောချင်တယ်ကျွန်တော်ဒီဘဲဘက်မှာ profile ဆွဲရတယ်ရှိတယ်ဒီ remove chromatic aberration နဲ့ enable profile correction မှာကျွန်တော်ဒီနှစ်ခုလုံးအမှန်ချစ်တော်ညာလဲပဲဘာမှပြောင်းလဲမှုရှိမှာမဟုတ်ဒါဘာဖြစ်လို့လဲဆိုလို့ရှင်ကျွန်တော်ဒီဖုန်းနဲ့ရိုက်ခဲ့တဲ့ JPEG format type ဖြစ်နေလို့အဲ့တော့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကလူကြီးများတကယ်လို့ raw format နဲ့ရိုက်တယ်ဆိုလို့ရှင်ဒီ remove chromatic aberration ဆိုတဲ့အရာနဲ့ enable profile correction ဆိုတဲ့အရာနှစ်ခုလုံးကအမှန်ချစ်ပေးအောင်လည်းအလုပ်လုပ်လိုက်မယ်ဒါ raw format နဲ့ရိုက်မှကျွန်တော်တို့ရတယ်
J ဘက်နဲ့ဆိုလို့ရှိရင်ကျွန်တော်ခုဘယ်လိုပဲပြောင်းလို့ရမှာမဟုတ်ဟုတ်ပြီနော်အဲ့တော့ဒါပေမဲ့ကျွန်တော်ဒီအမှန်ချစ်ပေးထားလိုက်မယ်နောက်တစ်ခုကသူ့ရဲ့ညာဘက်မှာကျွန်တော်ဒီ distortion တွေကိုအလယ်နားလေးမှာနည်းနည်းလောက်လေးပေါ့နော်အပေါ်ကြွတက်နေတဲ့ feeling မျိုးပေါ့နော်ကျွန်တော်ပေးမယ်ဟုတ်ပြီအဲ့လိုမျိုးကျွန်တော်တို့ပေးပြီးသွားလို့ရှင်သူ့ကိုပြန်ပေးလိုက်မယ်ပေးပြီးလို့ရှင်ကျွန်တော်ကဒီနေရာမှာဘာထပ်ဖြစ်စေခြင်းလဲဆိုလို့ရှင် effect တွေကိုဝင်ပြီးကျွန်တော်ဒီ fix ညက်နည်းနည်းလေးထည့်ခြင်းဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ amount ကိုကျွန်တော်တစ်ခုခုအနေနဲ့ထည့်လိုက်မယ်ထည့်ပေးပြီးလို့ရှင်ကျွန်တော် mid point ကိုဒါဒီမှာ32လောက်ကိုကျွန်တော်ထားလိုက်မယ်ပေါ့နော်32လောက်ကိုကျွန်တော်ထားလိုက်မယ်ပြီးရင်ကျွန်တော် roundness မှာလည်းနည်းနည်းလောက်လေဒီဘယ်ဘက်ကိုတိုးပြီး feather ကိုကျွန်တော်ကညာဘက်ကိုတိုးပေးလိုက်အဲ့တော့ feather ကိုဘယ်ဘက်တိုးလို့ရှင်သူဒီကျန်းကျန်းတန်းပုံစံမျိုးဖြစ်မယ် feather ကကျွန်တော်ဒီဘာပြောရလဲဆိုလို့ရှင် effect တက်ရောက်ထားတဲ့နေရာနဲ့ effect မတက်ရောက်ရတဲ့ဒီခြားတဲ့နယ်မြေတစ်ခုပေါ့နော် transition ဆိုတဲ့ဒီဂျားကန်နယ်မြေတစ်ခုကို smooth ချောမွေ့ဖြစ်မှာလားကျဉ်းကျဉ်းတန်းဖြစ်မှာလားဆိုတာကိုကျွန်တော်သတ်မှတ်ပေးတာဟုတ်ဒါ feather လို့ခေါ်တယ်အဲ့တော့ feather ကိုကျွန်တော်ကဒီမှာဘယ်ဘက်ကိုအခုလိုမျိုးကျွန်တော်ကတိုးလိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီနေရာလေးကိုကြည့်လိုက်ပါတော့နော်ကျွန်တော် fix ညက်ထည့်ထားတဲ့နေရာနဲ့ fix ညက်မထည့်ရသေးတဲ့ဒီဂျားကန် transition ဒီကျဉ်းကျဉ်းပုံစံမျိုး hash ဖြစ်နေမယ်တကယ်လို့ကျွန်တော်တို့က feather ကိုညာဘက်ကိုတိုးပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ effect ထည့်ထားနဲ့မထည့်ထားတဲ့နေရာကြားတဲ့နေရာပြီး smooth ဖြစ်နေလိမ့်မယ်။ Okay ဒါဆိုလို့ရှိရင်လူကြီးမျိုးတို့တကယ်ကျွန်တော်သဘောပေါက်မှလည်းတူတယ်။နောက်တစ်ခါကျကျွန်တော် highlight ထည့်ခြင်းနဲ့ထည့်လိုက်ပါ။ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ကဒီ vignette ထည့်ထား effect ကို before after ကြည့်ခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုကြည့်ရမလဲဆိုလို့ရှိရင်ဒီ effect ဆိုတဲ့ tab ရဲ့ဒီဘယ်ဘက်အစွန်ဆုံးမှာပေါ့နော်။ဒီနေရာလေးရှိရင်ဒီကောင်လေးကိုကျွန်တော်တို့ကထောက်ပြီးတော့အဖွင့်ပိတ်ဒီ close လေးကိုကျွန်တော်တို့ကကစားပြီးတော့ effect တစ်ခုချင်းစီtab တစ်ခုချင်းစီမှာတက်ရောက်ခဲ့တဲ့ effect ကို before after ကြည့်လို့ရတယ်။ဒါက tab တစ်ခုချင်းစီမှာကျွန်တော်ကြည့်တာတကယ်လို့ကိုစပြီးရိုက်ခဲ့တဲ့ပုံနဲ့ကျွန်တော်တို့အခု Lightroom ထဲမှာ tab တွေအကုန်လုံးကိုအသုံးပြုပြီးတော့ရှားလာတဲ့ပုံနှစ်ခုရဲ့ကွာခြားချက်ကိုကျွန်တော်တို့က before after ကြည့်ခြင်းတဲ့အချိန်မှာတော့ကျွန်တော်တို့ဒီ forward slash key လေးကိုခုလိုနှိပ်ပြီးတော့ before after ကြည့်လို့ရတယ်။နောက်တစ်ခုကကျွန်တော်တို့ဒီ y key လေးကိုလည်းနှိပ်ပြီးတော့ကျွန်တော်တို့ဒီကြည့်လို့ရတယ်။ဒါလူချင်းမင်းတို့အဆင်ပြေတယ်လို့ကြည့်လို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ဓာတ်ပုံတွေတူတူပြင်ကြမယ်ဆိုတဲ့ episode 1ကတော့ဒီနေ့ဖို့တော့ဒီလောက်ပါပဲအဲ့တော့ကျွန်တော်ပြောခဲ့သလိုပဲကျွန်တော်ခုရနေတဲ့ပုံကလည်းဒါလူချင်းမင်းကြိုက်တဲ့ပုံနဲ့ဖြစ်ချင်မှာတော့ဖြစ်လိမ့်မယ်ဒါပေမဲ့ကျွန်တော်ဘယ်လိုမျိုးပုံတွေကို organize manage စပြီးတော့ import လုပ်လဲဆိုတာကနေပြီးတော့ editing ဘယ်လိုလုပ်လဲပြီးရင်ကျွန်တော်တို့ဘာလုပ်ချင်တဲ့ချိန်တွေမှာဘာတွေကိုကျွန်တော် control လုပ်လဲဆိုတာနဲ့ပတ်သက်ပြီးတော့လူချင်းမင်းတို့ line map ပါတေးဟိုကကျွန်တော်ရဲ့ color ရဲ့ကစားနဲ့ပတ်သက်ပြီးတော့မယူစေချင်ပါဘူးဟုတ်ပြီနော်ဒါကျွန်တော်လည်း color နဲ့ပတ်သက်ပြီးတော့အမှန်တိုင်းသိတဲ့သူတယောက်တော့မဟုတ်ဘူးကျွန်တော် color theory ကိုသိရင်သိလိမ့်မယ်ပြီးရင်ကျွန်တော်ဘာဖြစ်ချင်တဲ့အချိန်မှာဘာတူးတွေကိုကျွန်တော်ယူသုံးလို့ရလဲဆိုတာကိုကျွန်တော်ဒီသိရင်သိနေလိမ့်မယ်ဒါပေမဲ့ကျွန်တော်ပုံတစ်ပုံမှာရှိတတ်တဲ့ color တွေအနုပညာနဲ့ပတ်သက်ပြီးတော့ဒါကျွန်တော်စီကမယူပါနဲ့လို့ပြောရင်းနဲ့ပဲကျွန်တော်တို့ဒီနေ့ဓာတ်ပုံတူတူပြင်ရမယ်ဆိုတဲ့ episode နံပါတ်1ကတော့ဒီလောက်ပါပဲကျွန်တော်တို့နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ဗီဒီယိုတွေမှာထပ်တွေ့ကြအောင်တကယ်လို့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဘူးတူတာရရဲဆိုလို့ရှိရင် like and share လုပ်ပေးဖို့မမေ့ပါနဲ့နောက်တစ်ခုကကျွန်တော် YouTube channel ကိုလည်း subscribe note လုပ်ထားပေးပါအားလုံးပဲ editing လုပ်ပြီးတော့ပုံကောင်းကောင်းတွေရပါသေးလို့ဆုတောင်းပေးလိုက်ပါတယ် good luck see you